နဲ့ပြန်လာမယ်အဆက်လားငါတထေးတွေအများကြီးမြင်မှုပါတယ်ဟာအဲ့လောက်ကြီးတော့ဟုတ်မနေပါဘူးအဲ့ဒီဖွားကြီးတာလားလားမမလေးမင်းအစ်နဲ့ဒီမှာဘာအားလာချောင်းရလဲငါသားအဲ့ရှိုးဆိုတဲ့ဟာမကိုလူကျင်နေမှလားရအောင်သာယူစမ်းတချပြီနော်ချငါသားချလာချမင်းကိုလေရတနာဆိုင်ကတထဲသမီးရွှေဦးကိုခိုးရလို့ဆိုကျမတို့မျိုးရိုးစစ်စစ်ထိမ့်သိမ့်လာတယ်အထက်တန်းစားသွေးတွေထဲမှာဒီလိုကောင်မျိုးကိုလုံးဝအဝင်မခံနိုင်ဘူးလက်ထက်စာချုပ်မှာတရားဝင်လက်ထပ်ပြီလို့ရွှေကိုမင်းမဖြစ်ပြီးသွားပြီကျောင်းကျမကောင်အိုးအင်းကြီးရှင်တို့ရဲ့ခမေးခမဲအစ်ဆက်လေးမိကြီးရောက်နေပြီလေနင်တို့လိုအစင်တန်းမျိုးနဲ့မတက်မရမိုးပေါ်လာတက်မှန်းနေအောင်ခွေးကြိုက်တာတဲ့နာတယ်ဟဲ့ထွက်သွားအကောင်လုံးတန်းစင်ပြီးတော့ထောင်ထဲထဲပလိုက်မိန်းကလေးကလည်းအပြိုပြန်ဖြစ်လာတော့မှမဟုတ်တယ်ဘာလဲပြောပြလဲတန်းစားကောင်တဲ့အောင်အဲ့ဒီတန်းစားကိုနစ်သမီးကလိမ့်တော်ထားတာနင်တို့လည်းတန်းစားပဲအဲ့တော့လေကျဆုံးရိုင်းပြလို့ကောင်းသွားတာပေါ့အဲ့ဒီသားကိုအားလုံးကိုအမုန်းချင်ပြစ်စိတ်မရှိရဟာကြောက်မိုင်းမှာသွားသူဘာကြီးပဲကြောက်ခံမယ်အဲ့ဟာမအောင်နင့်ကိုယူခိုင်းတာလေနှိမ့်ဆက်ဖို့သူတို့ဇန်းတင်တဲ့သမီးကိုငါသားယူနေတဲ့ဆိုငါပြကျင်တာလိုချင်တာငါအမောင်ရုံမှာသွားတယ်မင်းတို့မိသားစုငါဒီတက်မချေတက်မတဲဘူးတော့စပ်ပြေဆိုင်ကြီးကမင်းတို့ဆက်မှာပြည့်ကြီးကမထိန်သိနေနဲ့အမိုက်မယူရောမယ်သမီးဟိုကြီးအမိုက်ကံကြောင့်ဆုံလာတဲ့သူတွေဟာကံကုန်သွားပြီဆိုရင်ဖြင့်ခွဲခွာကြရတာပါပဲဒီလောကကြီးထဲမှာအားလုံးက